အာတိုဂန်ကိုဒုတိယအချီမှာပဲအလဲတူရှုံးနိမ့်ခဲ့တဲ့အောင်လန်အန်ဆန်ဒီကနေ့မနက်ပိုင်းမှာအမေရိကန်မှာထိုးတက်ခဲ့တဲ့ဝမ်ချန်ပီယံရှစ်ပြိုင်ပွဲမှာတော့ကျွန်တော်တို့ရဲ့မြန်မာဖိုက်တာအောင်လန်အန်ဆန်တယောက်ဒိုင်ပွဲရနဲ့ရှုံးပွဲကြုံတွေ့ခဲ့ရပါတယ်ပွဲဆမှာကလေးကမမတနန်ရှိတဲ့အာတိုဂန်ရဲ့ကစားကွက်ဒီအောင်မှာအောင်လန်အန်ဆန်တယောက်အသာရဖို့ရုန်းကန်ခဲ့ရပါတယ် Ground Fight ပြင် Stand Fight မှာလည်းအောင်လန်ကိုကောင်းကောင်းရှင်ထိုးနိုင်ခဲ့ကတဘာရတာရီဆိုပေမဲ့အသက်ရွယ်ရလာတဲ့အောင်လန်တယောက်ကတော့အာတိုဂန်ကိုအဘက်ဘက်ကနေမရှင်းနိုင်ခဲ့ပါဘူးပထမအချီမှာပဲအာတိုဂန်ရဲ့ ground fight ကစားပုံအောင်မှာအောင်လာတယောက်ရုံးကန်ခဲ့ရပြီးတော့တူရီကီ fighter ကြီးပိုင်ပိုင်နိုင်နိုင်မချုပ်နိုင်ခဲ့လို့သာကန်ကောင်းခဲ့တယ်လို့ဆိုရမှာပါဒုတိယအချီမှာတော့အောင်လာအန်ဆန်တယောက်တက်လုံးပိုင်းတော်တော်လေးကိုကြာနေခဲ့ပြီး stand fight မှာဘလို့မှတော့ရှင်မစော့နိုင်ခဲ့ပါဘူး ground fight တစ်ချက်ဝင်လုံးခံရပြီးမှတော့ dresser ထိုးစစ်ဆင်နေတဲ့အာတိုဂန်ရဲ့လက်သီးချက်တွေအောင်မှာမခံနိုင်တော့ပဲဒိုင်ပွဲရနဲ့ရှုံးနိမ့်ခဲ့ရပါတယ်အယောသားဆုံးဝင်ခံရရင်ဒီပွဲကအောင်လာထိုးတက်ခဲ့တဲ့ပွဲဒီမှာပြိုင်ဘက်ကဒုက္ခပေးနိုင်မှုအ ਨੇ ဆုံးပွဲလေးဖြစ်ပါတယ်အာတိုဂန်မော်ကြီးမားတွေထိုးချက်တက်ရောက်မှုလုံးဝမရှိခဲ့တဲ့အပြင်တက်လုံမိုင်းရလေအတော်လေးကြဆင်းနေတာကိုမြင်တွေ့ခဲ့ရပါပြီ။အောင်လာရဲ့ prime time တော့ကလို့ဗတ်တပြန်ကြားတပြန်နေမျှော်လင့်ခဲ့ပေမဲ့လေဇေယားကစကားပြောလာပြီးဖြစ်လို့မှန်းကျင်နဲ့နှမ်းထွက်မကိုက်ခဲ့ပါဘူး။အသက်ရွယ်အရာလေကစားသမားဘွားကနေအနားယူဖို့အတွက်လုံလောက်တဲ့အသက်ရွယ်ဖြစ်နေပြီးဖြစ်လို့ဒီပွဲရှုံးနိမ့်ခဲ့တာကအပြစ်မြင်စရာမျိုးတော့မရှိခဲ့ပါဘူး။ဒီပွဲပြီးမှအောင်လာဟာအနားယူဖို့တေချာတလောက်ရှိသွားခဲ့ပြီးခပတ်စိန်ခေါ်ပွဲရလေဝေးကွာသွားခဲ့ပြီးဖြစ်ပါတယ်။2015လောက်ကမြန်မာပြည်ကိုဝမ်းချန်ပီယံရှစ်ဆိုပြီးပရိုမိုရှင်းတစ်ခုနဲ့မြန်မာပရိသတ်တွေကြားအောင်လားဆိုတဲ့နာမည်ကိုတက္ကနာတွင်ရလာခဲ့တဲ့ချာတေးလေးတယောက်ဒီကနေ့မှာတော့သူ့ရဲ့ဝမ်းချန်ပီယံရှင်စင်မြင့်ပေါ်ကနေနောက်ဆုံးပွဲဖြစ်ထိုးတက်ခဲ့ခြင်းလေးဖြစ်ပါသည်ဘလို့ပဲဖြစ်ဖြစ်ဒီကစားနေကိုမြန်မာပရိသတ်တွေကြားစတင်မိတ်ဆက်ပေးခဲ့တဲ့အောင်လားကတော့ပရိသတ်တွေရဲ့ရင်ထဲမှာထာဝရချန်ပီယံဖြစ်မှတ်ယူထားဆဲပါအောင်လားရဲ့လမ်းဖောင်းမှုတွေကြောင့်ပဲဝမ်းချန်ပီယံရှစ်စင်မြင့်ပေါ်မှာမြန်မာနိုင်ငံသားဖိုက်တာမျိုးဆက်တစ်တွေကိုလက်ရှိမှာမြင်တွေ့နေရပြီးဖြစ်တယ်လို့အောင်လားလက်တစ်တွေလည်းအများကြီးပေါ်ထွက်နေပြီပဲဖြစ်ပါသည်ပရိသတ်တွေရောဒီပွဲပေါ်အမြင်လေးတွေကိုအပြူသဘောမျိုးနဲ့ဝေဖန်ပေးကြပါအောင်ခင်ဗျာနေ့စဉ်နေ့တိုင်း MMA သတင်းတွေကိုကျွန်တော်တို့ channel မှာတင်ဆက်ပေးနေပြီဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်